ရပ်ပြည်နယ်ကဆရာဝန်တွေမရှိတဲ့တနေရာမှာစစ်ဆောင်နေတဲ့ပြည်သူတွေကိုစစ်ပစ္စည်းမပြည့်စုံတဲ့ကြားကကျမတွေစောင့်ရှောက်မှုပေးနေတဲ့သူနာပြုဆရာမလေးတယောက်ရဲ့အကြောင်းကိုတော့ထောက်အောင်မှာတင်ဆက်ပေးရပါမယ်ခင်ဗျာ။ရွေးဆောင်တဲ့ဆစ်ဆောင်ပြည်သူတွေကြားမပြည့်စုံတဲ့ဆေးဝါးပစ္စည်းတွေနဲ့အမျိုးသမီးငယ်တို့အားအမြဲလှုပ်ရှုပ်နေတတ်ပါတယ်။သူကတော့ကြားပြည်နယ်ရဲ့စစ်ဘေးတင့်ဒေသတစ်ခုကတိုက်နယ်ဆေးရုံတစ်ခုမှာတာဝန်ထမ်းဆောင်ခဲ့မှုတဲ့သူနာပြုဆရာမလေးပါ။ကြားပြည်နယ်မှာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်မှုတွေကြောင့်စစ်ဘေးရှောင်ဥယျာဉ်ဟာနေ့စဉ်တိုးနေတာပါ။တိုက်ပွဲအပြင်းထန်ဆုံးဖြစ်တဲ့ဒီမော့ဆိုမြို့နယ်ထဲမှာဆိုရင်လည်းပြည်သူတွေဟာရွာလုံးကျွတ်ထွက်ပြေးနေကြရတာဖြစ်ပြီးအဲ့ဒီထဲမှာသူလည်းအပါဝင်ဖြစ်ပါတယ်။သူဟာဆီယနာတိန်နာကိုမလိုလားတဲ့အတွက်အာနာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်နေသူလည်းဖြစ်ပါတယ်။ဖေဖော်ဝါရီ1ရက်နေ့အာနာသိမ်းမှုဖြစ်ပွားခဲ့တဲ့အချိန်မှာတိုင်းပြည်အားမမှန်ကန်တဲ့အခြေအနေတစ်ခုကိုရောက်ရှိခဲ့ပြီဆိုတာနားလည်ခဲ့ပေမယ့်ဘာဆက်လို့ရမယ်ဆိုတာကိုတော့သူမသိခဲ့ပါဘူး။အဲဒီနောက်မှာတော့အကြမ်းမဖက်အာနာဖီဆန်ရေးလှုပ်ရှားမှု CDM ဆိုတာကိုကျန်းမာရေးဌာနကပထမဆုံးစတင်လိုက်တဲ့နေ့တွင်သူလည်း CDM မှာပါဝင်ခဲ့ပါတော့တယ်။ဒါဟာသူတက်နိုင်တဲ့လောက်အာနာရှင်ကိုတော်လန်တာလည်းဖြစ်ပါတယ်ဘလို့ဖြစ်ဒါမမှန်ဘူးလို့စိတ်ထဲကနေလည်းသိနေတယ်သိနေတယ်အာလုံးနဲ့လည်းအဲ့လိုခံစားနေရတော့ဘလို့ဖြစ်ကိုရိုဖီထဲမှာလည်းတော်တော်များများလည်း CDM နေစဝင်နေကြတာကိုသိလာတယ်သိလာတော့ဘလို့ဖြစ်လဲတော့ဒီကျမ်းမာရေးဖက်မှာဆိုအာလုံးထက်ဆိုရင်သူကအနုတာခံရဆုံးနေရသူတို့ခြေလမ်းစလမ်းကလေးကအကလုံးခံအော်အောက်ခြေကနေစတဲ့ရတယ်ဆိုတော့လေနော်အဲ့ဒါဆိုကကောင်းမြင်လိုက်တယ်ကျမဒါဆိုရင်မမှန်တော့တဲ့နေရာတစ်ခုရောက်ပြီဆိုတော့ကိုကကောင်းမြင်လိုက်တယ်ပေါ့နော်မြင်လိုက်တော့နောက်ပြီးတော့ကိုစိတ်နဲ့ကိုပဲဒါကိုစိတ်နဲ့ပဲဆိုင်တယ်ပေါ့နော်ဒါအဲကျွန်တော် CDM လောက်ဖြစ်သွားတယ်နော်လူမမဲ့ကလေးတယောက်ရဲ့မိခင်သူနာပြုဆီယာမလေးဟာဝင်ငွေမရှိတဲ့အတွက်အခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရတာပါဖြစ်သလိုစားနိုင်ပေမဲ့ကလေးအတွက်လိုအပ်ချက်တွေကိုတော့ဖြည့်ဆည်းပေးဖို့မလွယ်ကူတော့ပါဘူး CDM လောက်ထားတာကြောင့်စစ်ကောင်စီကဘယ်ချိန်ဖမ်းမလဲဆိုတဲ့ကြောက်စိတ်ကလည်းအမဲရှိနေခဲ့တယ်လို့ဆိုပါတယ်တပြိုင်တည်းမှာပဲသူနေထိုင်ရာဒေသမှာတိုက်ပွဲတွေဆက်တင်ခဲ့ပြီးနော်အများနည်းတူတိုက်ပွဲမရှိတဲ့တနေရာကိုစစ်ရှောင်လာရပါတော့တယ်ဒီလိုအခြေအနေတွေကိုစက်တိုက်ကြုံရပြီးနောက်မှာတော့စိတ်ဓာတ်အရန်ကျဆင်းခဲ့ရတယ်လို့ဆိုပါတယ်ဒါပေမဲ့လည်းဓမ္မဘက်မှာငါရှိနေသေးတယ်ဆိုတော့စိတ်နဲ့ပဲစ조사ရက်တည်နေရတယ်လို့သူနာပြုဆရာမလေးကပြောပါတယ်ဒီပရက်ရှင်အရန်ရသွားတယ်ကိုယ်တကယ်စိတ်ထဲနေအရန်ကျသွားတယ်ပေါ့နော်ဘလူဘာမှတခါတလေဆိုလေကိုဘဝအဆုံးဆုံးအထိပေါ့နော်ဘလူဖြစ်သွားပြီလေအထိတော့မှကိုယ်စဉ်းစားမှတကယ်စိတ်ထဲကျသွားတယ်ဒီကြတယ်ကွာစစ်ဆောင်တယောက်ဖြစ်သွားပြီစီဒီအန်နဲ့လုတ်တယ်မှန်တယ်ပေါ့နော်ဒါပေမဲ့ကိုအမှန်တရားဖက်မှာပဲရှိနေလို့တော့ကိုကိုကတော့အခုချိန်ကြီးတော့ယုံကြည်နေတယ်ပေါ့နော်အဲ့လိုမျိုးနဲ့ပဲဂျူဆိုင်မှာရက်တည်နေတယ်ပေါ့သူဟာအချိန်နေတစ်ခုကြောင့်စစ်ဆောင်လာရပေမဲ့ဒီတိုင်းတော့ time နေပါဘူးသူရောက်နေတဲ့နေရာဟာဆရာဝန်မရှိတဲ့နေရာဖြစ်တာကြောင့်အဲ့ဒီနေရာမှာရှိတဲ့သူတွေကိုကျမ်းမာရေးစောင့်ရှောက်မှုရနိုင်ဖို့အတွက်စတင်ဆောင်ရွက်ခဲ့ပါတော့တယ်ဖွဲ့စည်းတွေနဲ့အဆက်အသွယ်မရှိတာကြောင့်အသည့်ဆရာဝန်တွေနဲ့လုပ်ဖို့ကင်ဘတ်တွေကိုဆက်သွယ်မေးမြန်းပြီးရှိသလောက်ဆေးပစ္စည်းတွေနဲ့ကျန်းမာရေးစောင့်ရှောက်ဖို့ပေးနေတယ်လို့သူကပြောပါတယ်။တချို့လူနာတွေအတွက်ဆေးပစ္စည်းလုံလောက်မှုမရှိတာတွေနဲ့ကြုံရတဲ့အခါဝမ်းနဲ့ယုံကလွယ်ပြီးသူဘာမှမတတ်နိုင်ခဲ့ပါဘူး။ဒါပေမဲ့ပုံမှန်မစားနိုင်တော့ရင်အစ်ထိအဲ့လိုမျိုးတွေတော့ကိုကအရန်ဝမ်းနေတယ်ပေါ့နော်။အဲ့လိုမျိုးအစ်ထိခါလေဆိုတော့စဉ်းစားချင်တော့ဘူးနော်။ဝန်နေတယ်ပေါ့ဝန်နေတယ်နောက်ပြီးတော့ဟိုလူနာတွေမြင်လို့ရှိရင်လည်းကိုကလှုပ်တက်နေတယ်ပစ္စည်းမရှိတာတွေဈေးမရှိတာတွေဒီမျိုးတွေတွေ့နေတော့စိတ်မကောင်းစိတ်မကောင်းရင်ကလည်းလှုပ်နိုင်ဘူးပေါ့နော်ဒီမျိုးပေါ့ကျွန်တော်အရေးတော့ပုံမြင်အောင်ဖို့ပဲအောင်ဆုချင်တယ်လားကြားပြည်နယ်မှာစစ်ကောင်စီဘက်ကထိုးစစ်ထက်စင်တာတွေစားနပ်ရိက္ခာလမ်းကြောင်းတွေကိုထပ်ပြီးပိတ်ဆို့တာတွေလုပ်မယ်ဆိုရင်နော်အစိုးဆုံးအခြေအနေနဲ့ရင်ဆိုင်ရတော့မယ်လို့သူကဆိုပါတယ်။ဒါကြောင့်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လည်းတက်နိုင်တဲ့လောက်ကူညီပေးဖို့နဲ့ဂျန်တဲ့တိုင်းနယ်ပြည်နယ်တွေကလည်းထကြွပေးဖို့လိုအပ်လာပြီလို့သူနာပြုဆရာမလေးကပြောဆိုပါတယ်။ဒီမှာတော့အခုလိုမျိုးရှောင်နေတာမှပေါ့နော်။ရဲတော်ကြာသွားပြီပေါ့။ရဲတော်ကြာသွားပြီဆိုရင်နောက်ဆက်ဖြစ်လာမယ့်အရာကိုကိုယ်ကမြင်နေတယ်ပေါ့နော်။မြင်နေတယ်။ဘလို့ဖြစ်သူတို့တာ
ကျွန်တော်တို့ပြည်နယ်ကိုဖျက်တောက်ခဲ့မယ်ပေါ့နော်အကုန်ဖျက်တောက်ခဲ့မယ်ဆိုရင်ကျွန်တော်တို့ပြည်နယ်တကအလူဘက်ဘက်ကနေဥမာခက်ခဲကြလိုက်မယ်ဘက်ဘက်နေခက်ခဲကြမယ်ဆိုရင်ဟိုတကယ်ဟို NUG တို့တိပြောရမယ်ဆိုရင်ကျွန်တော်တို့ကိုပေါ့နော်ကျွန်တော်တို့ဖက်လဲလာပြီးတော့ကျွန်တော်တို့ကိုဂူညီပေးဖို့အချိန်တော့ကြပြီတဲ့ပေါ့နော်ဒါပေမဲ့ကျွန်မအဲ့လိုမျိုးပြောပြီးမဲ့လဲသူတို့ဖက်မှာလည်းအရန်အလုံများတယ်ဆိုတာသိပါတယ်ပေါ့နော်အဲကြရတဲ့ခုတည်းပဲလှုပ်ပြီးလို့မရတော့တဲ့အခြေအနေတခုမှဖြစ်နေပြီပေါ့နော်။မြန်မာတနိုင်ငံလုံးလှုပ်ရှားပေးရမယ့်အခြေအနေတခုရှိပြီလို့ကျွန်မလည်းမြင်နေပေါ့နော်။ဒီလိုဒီတိုင်းဆိုရင်ကျွန်တော်တို့ကြရဒီထက်ပုံမှန်ဆိုသွားဖို့ပဲရှိမှာပေါ့နော်။ဥပမာစေဝါဆိုလဲစေဝါပြတ်တောက်သွားမယ်ဆိုဖြစ်နေတဲ့လူတွေကျွန်တော်တို့ထိုက်ကြည့်နေရင်ဝင်ရှိတော့တယ်ပေါ့နော်။အဲ့လိုမျိုးအစားအစာမရှိဘူးဆိုရင်ကျွန်တော်တို့လူရဲ့စားရအောင်လဲဘယ်လိုမျိုးဖြစ်မလဲပေါ့နော်။ဟိုအဲ့လောက်ထိဖြစ်တယ်ဆိုတော့ကျမတို့ဖဲမျက်နာတွေအားလုံးလဲလာပြီးကောင်းတော့မှကျမတို့ကူညီဖို့ပေါ့နော်နိုင်ငံတကာကစအမြဲတမ်းလဲဆုတောင်းနေပါတယ်အဲ့လိုမျိုးကူညီနိုင်ဖို့ပေါ့နော်ကြားပြည်နယ်မှာစစ်ကောင်စီတပ်တွေရဲ့အရက်သားတွေအရက်ဖက်နေအိမ်အဆောက်အဦတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင့်အရက်သားတိဆုံးမှုတွေအများပြားရှိနေပြီးလူဦးရေ3000ကျင်လောက်လဲစစ်ဘေးရှောင်နေကြရပါတယ်ကျွန်တော်ထပ်အောင်ပါ